အရှိတာအာရှနိုင်ငံများတွေကငွေကြေးဖောင်းပွားဆောင်နိုင်ငံလေးမင်္ဂလာပါတံပိပါပြိသတ်ကြီးများခင်ဗျအရှိတာအာရှနိုင်ငံတွေကဘလောက်ထိဖွံ့ဖြိုးတိုးတက်လဲဆိုတာပြိသတ်ကြီးတို့လည်းသိပြီးသားဖြစ်မှာပါဒါပေမဲ့နိုင်ငံတိုင်းလိုလိုတိုးတက်နေရတော့မဟုတ်ပါဘူးကျွန်တော်တို့ရဲ့အာရှတိုက်ကြီးကတော့ဂျပန်တရုတ်ကိုရီးယားအစရှိတဲ့နိုင်ငံတွေကအဓိကလွှမ်းမိုးထားတာဖြစ်ပြီးကမ္ဘာမှာအင်အားကြီးတဲ့နိုင်ငံတွေအဖြစ်လည်းဦးဆောင်နေတာဖြစ်ပါတယ်ဒါပေမဲ့အရှိတာအာရှဆင်းနိုင်ငံမှာတော့နိုင်ငံတိုင်းလူလိုကသူမသားကိုမသားနဲ့ပကုန်းချင်းရင်ပေါင်တန်းနေကြတာဖြစ်ပါတယ်အဲဒီလိုနိုင်ငံများတွေကမှအခုပြောပြမဲ့နိုင်ငံလေးကတော့ခင်မီဖွံ့ဖြိုးတိုးတက်ပေမဲ့ဆင်းရဲဆိုးကျိုးကြောင့်နလန်မထူနိုင်တဲ့ဆိုရှယ်လစ်သမ္မတနိုင်ငံတစ်ခုဖြစ်ပါတယ်ဒီလိုတင်ဆက်ပေးမဲ့အကြောင်းအရာလေးကတော့အရှိတာအာရှမှာငွေကြေးဖောင်းပွားဆုံးနိုင်ငံလေးလည်းဖြစ်လူကြီးထူထပ်တိုက်သီးပြီးဖွံ့ဖြိုးတိုးတက်မှုတွေနောက်ကျနေရတဲ့ BNN နိုင်ငံလေးရဲ့အကြောင်းကိုပြောပြပေးမှာဖြစ်ပါတယ်အစီအစဉ်လေးကိုမစတင်ခင်မှာကျွန်တော်တို့ရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်ပြည်ရှိကို Like and Follow လေးလည်းလုပ်ပေးခဲ့ဖို့မမေ့ပါနဲ့ဗျကဲနောက်ဆုံးတော့ဆက်လိုက်အောင်ပါBNN နိုင်ငံရဲ့နာမည်အရင်းကတော့ BNN Socialist သမ္မတနိုင်ငံဖြစ်ပြီးအရှေ့တောင်အာရှမှာရှိတဲ့ Indochina ကျွန်းဆွယ်ရဲ့အရှေ့ဘက်မှာတည်ရှိတဲ့နိုင်ငံဖြစ်ပါတယ်။2020ခုနှစ်စည်းရင်းရတော့လူဦးရေ 69.8% တန်းရှိပြီးယခုလက်ရှိမှာတော့လူဦးရေတန်း100ကျော်ရှိနေတဲ့အတွက်ကမ္ဘာပေါ်မှာ16ခုမြောက်လူဦးရေအများဆုံးနိုင်ငံဖြစ်ရပ်တည်နေတာဖြစ်ပါတယ်။ဒါ့အပြင်အာရှတိုင်းမှာဆိုရင်လည်း6ခုမြောက်လူဦးရေအများဆုံးနိုင်ငံဖြစ်ပါတယ်။BNN ဆွေးနိုင်ငံဖြစ်ပေါ်လာရတာကတော့ Namibia ဆွေးအမိကနေပေါ်ပေါက်လာရခြင်းဖြစ်ပြီးထိုစကားလုံးကို200ယူရိုကအုပ်စုခဲ့တဲ့ True Minsk ကစတင်ချင်းသုံးခဲ့တာဖြစ်ပါတယ်။ BNN ဆွေးစကားလုံးကတရုတ်နိုင်ငံတောင်ပိုင်းမှာဆိုရင် BNN နိုင်ငံမှာနေထိုင်တဲ့ Bashir လူမျိုးတွေရဲ့နာမည်အတူပေါက်ပါ။2012ခုနှစ်လောက်တုန်းကချင်းမင်းဆက်ရဲ့ဧကရာဇ်တစ်ပါးဖြစ်တဲ့ကြားရှင်ဆွေးပရင်တစ်ပါးက Namibia ကိုသိမ်းပိုက်လိုက်ပြီး Namibia ဆွေးနာမည်အစား BNN လို့သတ်မှတ်ပေးခဲ့တာဖြစ်ပါတယ်။2014ခုနှစ်ကနေ2013ခုနှစ်အတွင်းကြားလုံဧကရာဇ်ကဒီမီကိုတရားဝင်သုံးဆွဲခဲ့တာဖြစ်ပြီး20ရာစုအစောပိုင်းမှာရှားဖွေတွေ့ရှိခဲ့တဲ့ BNN ရဲ့တမိုင်းကြောင်းစာအုပ်မှာပြန်လည်တွေ့ရှိခဲ့တာဖြစ်ပါတယ်။ဂျာမန်မှာ BNN နိုင်ငံကို NN လို့သုံးစွဲခဲ့ပေမဲ့ဟာနွိုင်းမှာရှိတဲ့ BMA အစိုးရနှစ်ရက်လုံးကတော့အဲ့ဒီချိန်ကနေစတင်ပြီး BNN လို့ပြောင်းလဲခေါ်ဆိုခဲ့တာဖြစ်ပါတယ်။ BNN နိုင်ငံရဲ့တမိုင်းကြောင်းကိုပြန်လည်ကြည့်လိုက်မယ်ဆိုရင်ဘရင်စနစ်နဲ့အုပ်ချုပ်ခဲ့တဲ့အချိန်ကနေစလို့ခင်ဗျဖွံ့ဖြိုးတိုးတက်လာတဲ့အထိဇက်တိုက်စစ်မှတ်ဖြစ်ပွားခဲ့တာဖြစ်ပါတယ်။ဘရင်ခေတုန်းကလည်းအနီးအနားမှာရှိတဲ့နယ်မြေလူပွဲတွေကိုတိုက်ပွဲတွေကနေတဆင့်ဆင်နွှဲခဲ့ရသလိုအရှိတောင်အရှောက်ကိုဥရောပကကိုလိုနီတွေလာရောက်ကျူးကျော်တဲ့အချိန်မှာလဲစစ်ပွဲအကြီးကြီးတွေဆင်နွှဲခဲ့ရပါတယ်။1862ခုနှစ်ကနေ1945ခုနှစ်မှာအင်ဒိုချိုင်းနာကျွန်းဆွယ်ကြီးတစ်ခုလုံးကပြင်သစ်ရဲ့လက်အောက်ကိုကျရောက်ခဲ့ရပါတယ်။အဲ့ဒီအချိန်ကာလတုန်းကတော့ပြင်သစ်တို့ကကက်သလစ်စစ်သွေးကြွားတွေရဲ့အကူအညီတွေနဲ့အင်အားအင်မတန်ကောင်းနေတဲ့အချိန်မို့လို့အင်ဒိုချိုင်းနာကျွန်းဆွယ်မှာရှိနေတဲ့ BNN တို့ကိုအမျိုးမျိုးတိုက်ခိုက်ခဲ့တဲ့အတွက်နောက်ဆုံးမှာတော့လွတ်လပ်ရေးဆုံးရှုံးသွားခဲ့ရပါတယ်။1862ခုနှစ်မှာတောင်ပိုင်းရဲ့သုံးဘုံတစ်ဘုံကပြင်သစ်ရဲ့ကိုလိုနီတွေဖြစ်လာခဲ့ပြီး1884ခုနှစ်အရောက်မှာတော့တနိုင်ငံလုံးကပြင်သစ်လက်အောက်ကိုကျရောက်သွားရပါတယ်။ပြင်သစ်တို့ BNN ကိုအုပ်ချုပ်တဲ့အချိန်မှာဒုအဖွဲ့စည်းတွင်မှထင်ရှားတဲ့နိုင်ငံရေးနဲ့ယဉ်ကျေးမှုတွေကိုအပြောင်းအလဲဖြစ်စေခဲ့ပြီးအနောက်တိုင်းပုံစံခေတ်မီပညာရေးစနစ်ကိုလည်းပေါ်ဆောင်ပေးခဲ့ပါတယ်။ဒါ့အပြင်ရိုမန်ကက်သလစ်ဘာသာကိုလည်းကျယ်ပြန့်စွာဖြန့်ဖြူးခဲ့ကြတဲ့အတွက်ယခုလက်ရှိချိန်ထိ BNN နိုင်ငံမှာကက်သလစ်ဘာသာဝင်တွေအများကြီးရှိနေဆဲဖြစ်ပါတယ်။ဆယ်စုနှစ်တစ်ခုကြာလောက်ပြင်သစ်တို့ကို BNN တွေကပုံကန်ခဲ့ပေမဲ့လည်းအချိန်ချင်းကြာရှုံးခဲ့ရပါတယ်။ပြင်သစ်တို့ကိုလိုနီပြုနေတဲ့အချိန်မှာလဲဂျပန်အင်ပါယာကြီးကလည်း BNN ကိုရောက်ရှိလာတာဖြစ်ပြီး BNN တို့ကတော့ပြင်သစ်ကိုလိုနီတွေကိုတိုက်ထုတ်ပေးမယ့်အထင်နဲ့နိုင်ငံတွေမှာတပ်ဆွဲခွင့်ပေးခဲ့ပါတယ်။အဲဒီတပ်ဆွဲခွင့်ပေးလိုက်တာကလည်း BNN တို့ရဲ့အကြီးမားဆုံးအမှားကြီးတွေဖြစ်ပြီးဂျပန်တို့ရဲ့အသုံးချခြင်းကိုသာခံလိုက်ရပါတယ်။ဂျပန်တွေကသူတို့ရဲ့စစ်စင်ရင်းတွေကိုထောက်ပံ့မှုအတွက် BNN နိုင်ငံရဲ့သဘာဝအရေးမြစ်တွေကိုအများကြီးထုတ်ယူအသုံးပြုခဲ့တဲ့အပြင် 1945 ခုနှစ်မှာတနိုင်ငံလုံးကိုသူ့ရဲ့လက်အောက်ကိုသိမ်းသွင်းခဲ့တာဖြစ်ပါတယ်။BNN ရဲ့တမိုင်းတစ်လျှောက်ဟာလူနဲ့တန်းကြော်ကိုတည်ဆုံးခဲ့တဲ့အကြီးမားဆုံးကတ်တုခကြီးကိုရောက်စေခဲ့တာကလည်းဂျပန်တို့ကြောင့်ပဲဖြစ်ပါတယ်။1946ခုနှစ်ကနေ1954ခုနှစ်မှာတော့ပထမဦးဆုံးအင်ဒိုချိုင်းနာစစ်ပွဲဖြစ်ပါတယ်။1940ခုနှစ်မှာတော့မတ်ဝါရာနဲ့လီနေဝါရာကိုဆွဲကင်ထားတဲ့တော်လန်ဟင်းကောင်ဆောင်ခုလက်ရှိမှာနာမည်ကြီးလာတဲ့ဟိုရှီမင်းဆွဲသူပေါ်ပေါက်လာပြီး BNN လို့ခေါ်တဲ့ကွန်မြူနစ်နဲ့အမျိုးသားလှုပ်ရှားရေးတပ်မတော်ဆိုပြီးပေါ်ပေါက်လာခဲ့ပါတယ်။ဟိုရှီမင်းက BNN ကိုပြင်သစ်တို့ထံမှလွတ်လပ်ရေးရဖို့နဲ့ဂျပန်တို့ရဲ့ကျူးကျော်မှုကိုအဆုံးသတ်ဖို့အတွက်ဥတီလှုပ်ရှားပေးခဲ့တာပါ။1945ခုနှစ်အလွန်တွေက BNN နိုင်ငံကစစ်တလင်းသာဖြစ်ပြီးပြင်သစ်တို့ကိုတိုက်ထုတ်လိုက်ဂျပန်တို့ကိုတိုက်ထုတ်လိုက်နဲ့စစ်ကြာကြီးဖြစ်ပွားခဲ့တာဖြစ်ပါတယ်။ဘလောက်ပဲချမ်းသာတဲ့နိုင်ငံဖြစ်နေပါသေးစစ်ရဲ့ဆိုးကျိုးကိုခံရပြီးဆိုရင်ဘလောက်ပဲအင်အားကြီးနေပါစေအနည်းနဲ့ပြတော့ရုတ်ရော့သွားကြောင်းကိုလည်းဒုတိယကမ္ဘာစစ်ကြီးကတတ်သိပြခဲ့တာဖြစ်ပါတယ်။ BNN နိုင်ငံရဲ့ခြေကြတဲ့စစ်ပွဲကြီးဖြစ်တဲ့ Indo China စစ်ပွဲကြီးအပြီးမှာတော့ BNN စစ်ပွဲဆိုတဲ့စစ်ရေးကာလတိုက်ပွဲတစ်ခုထပ်မံဖြစ်ပွားခဲ့ပါတယ်။1954ခုနှစ်ကနေ1955ခုနှစ်အတွင်းဖြစ်ပွားခဲ့တဲ့ BNN စစ်ပွဲကတော့တောင် BNN နဲ့မြောက် BNN တို့သဘောထားကွဲလွဲကြပြီးနိုင်ငံရေးဖိနှိပ်မှုတွေကနေတဆင့်ဖြစ်ပေါ်လာခဲ့တာဖြစ်ပါတယ်။ဒီ BNN စစ်ပွဲကြီးကလည်း BNN နိုင်ငံကိုများစွာထိခိုက်ပျက်စီးစေခဲ့တာဖြစ်ပြီးစုစုပေါင်းတေဆုံးမှုကတော့လူ၈သိန်းကနေ3,000,000+ရှိပဲလို့ခန့်မှန်းထားပါတယ်။ပျက်စီးမှုတွေများပြားလာတဲ့အချိန်မှာတော့နိုင်ငံရဲ့ခြေရေးကိုကြည့်ပြီး1956ခုနှစ်ဇူလိုင်လ2ရက်နေ့မှာတော့မြောက် BNN နဲ့တောင် BNN နိုင်ငံတို့ကိုပေါင်းစည်းပြီးBNN Socialist သမ္မတနိုင်ငံအဖြစ်တည်ထောင်ခဲ့ပါတယ်။ BNN နိုင်ငံကကွန်မြူနီအစိုးရရဲ့လက်အောက်မှာပေါင်းစည်းသွားခဲ့ရပေမဲ့စီးရံပွဲတည်ပြီးနိုင်ငံရေးအရအထူးကျန်တဲ့နိုင်ငံတစ်ခုဖြစ်သွားခဲ့ပါတယ်။
1968ခုနှစ်ကနေစတင်ပြီးအစိုးရကစီးပွားရေးနဲ့နိုင်ငံရေးပြုပြင်ပြောင်းလဲမှုတွေကိုဇက်တိုက်ပြုလုပ်ခဲ့ပေမဲ့နှစ်ပေါင်းရာကြာတိုင်အောင်ဆက်ရဆိုးကျိုးတွေကိုခံစားခဲ့ရတဲ့အတွက်တော်တော်နဲ့တိုးတက်လာခြင်းမရှိပါဘူး2000ခုနှစ်ကိုရောက်တော့မှနိုင်ငံအားလုံးနဲ့တန်တမန်ဆက်ဆံရေးပြန်လည်တည်ဆောက်ခဲ့ပြီးကမ္ဘာစီးပွားရေးလမ်းကြောင်းပေါ်ကိုစတင်ရောက်ရှိလာတာဖြစ်ပါတယ်2011ခုနှစ်အရောက်မှာတော့နိုင်ငံရဲ့စီးပွားရေးကစတင်တိုးတက်လာတာမို့လို့ကမ္ဘာပေါ်မှာတိုးတက်မှုအများဆန်းဆုံးနိုင်ငံတွေကတစ်ခုအနေနဲ့တော့ပါဝင်လာပါတယ်2012ခုနှစ်မှာတော့ဗီယက်နမ်နိုင်ငံရဲ့စုစုပေါင်းပြည်တွင်းထုတ်ကုန်ရဲ့တန်မှုကအမေရိကန်ဒေါ်လာ138ဘီလီယံအထိတိုးတက်သွားပါတယ်နိုင်ငံရဲ့အဓိကစီးပွားရေးကတော့စက်ရုံတွေနဲ့လေယာဉ်စိုက်ပျိုးရေးလုပ်ငန်းတွေကအဓိကဖြစ်ပြီးအစိုးရကစီစဉ်ပေးတဲ့လူမှုကိုဗဟိုပြုတဲ့စီမံကိန်းတွေကလည်းတမောင်မြောက်ကလူတွေကိုအလောက်ကရရှိစေခဲ့ပါတယ်။ဒါတော့မှဗီယက်နမ်နိုင်ငံရဲ့စီးပွားရေးကစွန့်ရင်မပြေဝမှုတွေနဲ့အကျင့်ပြချစားမှုတွေအရေးသွေးညံပြေးမှုတွေကြောင့်ပြည်ပကိုပို့ရကုန်နေတာမို့လို့နိုင်ငံသားပန်းတော်ငွေနည်းတယ်လို့လည်းဆိုလို့ရပါတယ်။ဗီယက်နမ်နိုင်ငံရဲ့ကုန်ထုတ်လုပ်ငန်းတွေနဲ့ high-tech လုပ်ငန်းတွေကနိုင်ငံရဲ့စီးပွားရေးရဲ့အဓိကအကြီးမားဆုံးပိုင်းတွေဖြစ်ပြီးအလျင်မြန်တိုးတက်သွားစေတဲ့အကြောင်းရင်းတစ်ခုလည်းဖြစ်ပါတယ်။ဗီယက်နမ်နိုင်ငံကရေနံလုပ်ငန်းမှာနောက်ကျမှဝင်ရောက်လုပ်ကိုင်းတဲ့နိုင်ငံဆိုပေမဲ့အရှိတောင်အရှမတတိယအကြီးဆုံးရေနံထုတ်လုပ်တဲ့နိုင်ငံဖြစ်လာပြီးတနည်းကိုရေနံစီပေါင်း 318,000 လောက်ထိထုတ်လုပ်နိုင်ခဲ့တာဖြစ်ပါတယ်။2010ခုနှစ်မှာဆွဲလဲဗီယက်နမ်နိုင်ငံကအာရှပစိဖိတ်ဒေသမှာအထက်မမြောက်အများဆုံးရေနံစိမ်းထုတ်လုပ်တဲ့နိုင်ငံတစ်ခုဖြစ်ခဲ့ပါတယ်။ဗီယက်နမ်နိုင်ငံကဖွံ့ဖြိုးတိုးတက်မှုတွေအများကြီးရှိပေမဲ့နိုင်ငံရဲ့ပုံစံကိုကြည့်ရင်တော့ဘာမှမရှိတဲ့နိုင်ငံလေးတစ်ခုလို့ထင်ရပါတယ်။ဒါအပြင်သူတို့နိုင်ငံမှာပညာရေးပိုင်းမှာအားနေတာပေါ့လို့လူတိုင်းလည်းစားမသင်နိုင်ကြပါဘူး။နိုင်ငံကခင်ဗျီဖွံ့ဖြိုးတိုးတက်နေပေမဲ့သူတို့နိုင်ငံရဲ့စိုးချက်တစ်ခုကတော့ငွေကြေးဖောက်ပွားတာပါ။အချိန်ကြာကြီးဆေးဖြစ်ခဲ့တဲ့အပြင်အစိုးရအဆက်ဆက်ပြောင်းလဲမှုတွေကြောင့်လူနိုင်ငံရဲ့ငွေကြေးကတန်ကြီးလုံးဝမရှိဘူးလို့တော့ပြောလို့ရပါတယ်။ယခုလက်ရှိအချိန်ထိ BNN ပတ်စံတက်တန်းဟာဒေါ်လာနဲ့တွက်လို့ရှိရင်90တောင်မပြည့်သေးပါဘူး။ဒါကြောင့်မလို့အရှိတောင်အာရှရဲ့ငွေကြေးရဲ့ဖောင်းပွားဆုံးနိုင်ငံတွေကနံပါတ်1နိုင်ငံဖြစ်လဲရပ်တည်နေတာဖြစ်ပါတယ်။ဒီနေ့တင်ဆက်ပေးခဲ့တဲ့အစီအစဉ်လေးကတော့အရှိတောင်အာရှမှာဖွံ့ဖြိုးတိုးတက်နေပေမဲ့နိုင်ငံကဆင်းရဲနေတဲ့ BNN နိုင်ငံလေးရဲ့အကြောင်းကိုပြောပြပေးခဲ့တာဖြစ်ပါတယ်။နောက်ထပ်လဲအခုလိုစိတ်ဝင်စားဖွယ်ကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးမှာမို့လို့ကျွန်တော်ရဲ့ page ကို like and follow လေးလည်းပြုလုပ်ခဲ့ဖို့ပါပေးပါနဲ့ဗျ။အဆောင်ကြီးရှိပေးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။